ေချောင်းတိုက်ခိုက်မှုတွေခံနေရတဲ့မြောက်ဝတီမြို့ကစစ်ဘေးရှောင်တွေအတွက်အရေးပေါ်စားသောက်လူဒန်းနိုင်ဖို့ပါဝင်နိုင်တယ်လို့သရုပ်ဆောင်ဆန်ခီကဖိတ်ခေါ်ထားပါတယ်မြောက်ဝတီမြို့ကိုစစ်ကောင်စီကလေချောင်းကနေဇက်တိုက်တိုက်ခိုက်ခဲ့တာကြောင့်ထိုင်းဘက်ကိုတင်းရှောင်သူ 8,000 ကျော်ရှိပြီလို့ဆန်ခီကပြောပါတယ်မနေ့ကအထိကိုလေရင်နဲ့ပုံကျဲတာအလုံးပေါင်း150ကျော်ပါတယ်ဒီနေ့ဆိုပိုများလာပြီပေါ့ရဟယင်20နဲ့လဲတက်လိုက်ဆင်းလိုက်တောက်လျှောက်ပြစ်နေတယ်ဆိုတော့စစ်ဘေးရှောင်တွေအများကြီးဖြစ်လာပါတယ်လို့ဇန်ခီကပြောပါတယ်လက်ရှိမှာထိုင်းနိုင်ငံဘက်ကစစ်ဘေးရှောင်တွေကိုဝင်ကွင်းပြုခဲ့ပြီးတောင်ရင်းမြေနာမှာနေထိုင်ခွင့်ပြုထားတယ်လို့ဆိုပါတယ်စစ်ဘေးရှောင်တွေအတွက်နေစရာအဆင်ပြေပေမဲ့စားတောက်စရာတွေကိုကိုယ်အစီအစဉ်နဲ့ကိုယ်တာဝန်ယူရတာကြောင့်အစားတောက်တွေအရေးပေါ်အကူအညီလိုနေတာလို့ဇန်ခီကပြောပါတယ်ဒါကြောင့်ပအဝင်ကူညီလိုသူတွေအနေနဲ့သူတို့ရဲ့ဇန်ဂျီခရစ်စတီနာဂျီ charity page ကနေဆက်သွယ်ကူညီနိုင်တယ်လို့ဇန်ခီကဖိတ်ခေါ်ထားပါတယ်။ကိုလှူနေကြအဖွဲ့တွေရှိရင်သူတို့စီမှာလှူလို့ရတယ်လို့ကျွန်တော်တို့လည်းအလှငွေစတင်လက်ခံပြီးဖြစ်တဲ့အတွက်ကျွန်တော်တို့စီမှာလည်းလှူလို့ရတယ်။ထီထီရရလှူပေးလို့ရတယ်ဆိုပြီးဇန်ခီကပြောပါတယ်။ကာလဒါနဖြစ်တာကြောင့်အလှငွေများများနဲ့မြန်မြန်လေးလာရောက်လှူဒန်းပေးဖို့လည်းဖိတ်ခေါ်ထားပါတယ်ရှင်။